အားလုံးပဲမင်္ဂလာပါညီဇော် channel ကနေကြိုဆိုပါရစေဒီတစ်ခါကျွန်တော်ဝင်မြတ်ဖတ်မယ့်ကြောင်းရကတော့ကျွန်တော် PC မှာကိုယ့်ရဲ့ computer မှာเนาะ computer မှာပုံမှာကျွန်တော် TikTok ကိုဘယ်လိုသုံးမလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်ဝင်မြတ်ဖတ်အောင်ပဲဖုန်းလိုမျိုးပေါ့เนาะဒီဖုန်းမှာပဲဒီအခုဒီ online မှာပေါ့เนาะဒီဆိုပါစို့ဒီ desktop screen မှာကျွန်တော်က TikTok ကိုဒီလိုမျိုးပေါ့เนาะဒီလိုမျိုးဖုန်းလို့ရအောင်ဘယ်လိုလုပ်မလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ဝင်မြတ်ဖတ်ပါမယ်ဆိုတော့ဒီလိုမျိုးပေါ့အောင်ပေါ့လေเนาะဆိုတော့မပါခင်မှာကျွန်တော်တို့ဒီကျွန်တော်ရဲ့ YouTube channel ကို subscribe လုပ်ဖို့အတွက်ဖိတ်ခေါ်ပါတယ် subscribe မလုပ်ရပြီပြီးလို့ရှိရင်ကျွန်တော်ရဲ့ဒီ YouTube channel ပေါ့နော်YouTube channel က Facebook မှာလည်းlike and follow လုပ်ထားရပါတယ်ဆိုတော့ဒါကိုဘယ်လိုလုပ်လဲဆိုတာကိုကျွန်တော်အခုပြပါမယ်ဆိုတော့ဖတ်ကြည့်ကြအောင်ဆိုတော့ဒီကျွန်တော် Google ဝင်လာတယ်ပေါ့နော် Google မှာကျွန်တော်က TikTok လို့ရတယ်ပေါ့နော် TikTok TikTok PC ရိုက်ထည့်လိုက်ပေါ့နော် TikTok PC ရိုက်ထည့်လိုက်ရင်ကျွန်တော်ဒီမှာအောင်မဆွဲလိုက်ရင်TikTok make your day ပေါ့နော်ဒီ trending ဒီဟာကိုနှိပ်မယ်နှိပ်ပြီးလို့ရှိရင်ကျွန်တော်က login ပေါ့နော်ကိုယ့်ရဲ့ account ကို login ဝင်အောင်ပေါ့ဒီ login ကိုကျွန်တော်နှိပ်လိုက်ပေါ့နော်နေပြီးကျွန်တော်ကကိုကပါဒီ TikTok ကိုယ့်ရဲ့ TikTok ဘာနဲ့ဖွင့်ထားတယ်ပေါ့နော်ဖုန်းနံပါတ်နဲ့ဖွင့်ထားတယ် email နဲ့လား user နဲ့ပေါ့နော်ဘုံမ Facebook နဲ့လား Google နဲ့လား Twitter နဲ့လားဘုံမ Apple ID နဲ့လားInstagram နဲ့ပေါ့နော်ဒါတွေအကုန်လုံးနဲ့ဝင်လို့ရပါတယ်ဆိုတော့တကယ်လို့ account မရှိသေးဘူးဆိုရင်တော့ဒါ sign up ပေါ့နော် sign up account ဖွင့်ရအောင်ပေါ့ okay ဆိုတော့ကျွန်တော်ဒီမှာ username နဲ့ဒီဟာကိုကျွန်တော် username နဲ့ဝင်မှာပေါ့ okay ဒါ username ဒီမှာပေါ်လာတယ် username ကျွန်တော်နှိပ်လိုက်တာနဲ့ဖုန်းနံပါတ်တောင်းတယ်ပေါ့ဆိုတော့ဖုန်းနံပါတ်တောင်းလာလို့ရှိရင်ဒီနေရာမှာပြန်သွားနှိပ်ပြီပေါ့နော် username ဆိုတာကိုပြောပြပေါ့နော်ဒီမှာ email ဖုန်းမ username ပေါ်လာလိမ့်မယ်မဟုတ်ရင်တော့ကျွန်တော်ဖုန်းနံပါတ်မြင်ရအောင်ပေါ့နော် username ကိုနှိပ်ထည့်မယ်ဆိုကျွန်တော် username ကိုထည့်ပြီးဆိုတော့ကိုယ့်ရဲ့ password ပေါ့နော်ကိုယ့်ရဲ့ password ကိုထည့်ရမယ်ကိုယ့်ရဲ့ password ကိုထည့်ပြီးဆိုတော့ login ပေါ့ okay ပြီးလို့ရှိရင်ဒီမှာစစ်တာပေါ့နော်ဒါ ဒီလူမှန်ဟောင်းမဟုတ်ပေါ့နော် select two objects that are same shape ပေါ့နော်ဆိုမှန်တဲ့နေရာပေါ့ဥပမာဆိုပါစို့ mm t ဆိုရင်မရှိဘူးပေါ့နော်ဆိုမှန်တဲ့ဟာ m ရယ် m ရယ်ပေါ့နော်နှစ်ခုပဲမှန်ဆိုတော့ပြီးရင်ကျွန်တော် confirm လုပ်ရအောင်ပေါ့ okay success အောင်မြင်ပါတယ်ဆိုတော့ဒါကျွန်တော်ကlogin success ဖြစ်ပါပါတော့ okay ပြီးကျွန်တော်က save မဟုတ်ဘူးဆို save ပေါ့နော်okay ဒါကြတော့ဒီကျွန်တော်ရဲ့ desktop ပေါ့နော် desktop နဲ့ PC ပေါ့နော် computer မှာဘယ်လိုဒီ TikTok ဘယ်လိုပုံလဲဆိုတာကိုကျွန်တော်ပြပါတာဖြစ်ပါတယ်အခုပါဒီလိုမျိုးကြည့်ရှုပြီးတဲ့အတွက်ကျေးဇူးများတင်ပါတယ် subscribe လုပ်ရပြီဆိုတော့အခုပဲ subscribe လုပ်ဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်